ပါဝင်ငင်းကြီးရအသက်တာပုံသွင်းတိဆောက်ခြင်းဘာသာရက်ကူဒီကနေ့ဆက်လက်လေ့လာကြရအောင်သင်္ခန်းစာတိခခွဲထဲမှာကျွန်တော်တို့တပည့်တော်စုတာပါလေဒီအကြောင်းအရာကိုပြီးခဲ့တဲ့သင်္ခန်းစာမှာတော်တော်လေးလေ့လာလို့ပြီးစီသွားပြီဖြစ်တယ်ဒီအကြောင်းအရာအတွက်လေ့လာရမယ့်ကျမ်းပိုက်လည်းပြီးခဲ့တဲ့သင်္ခန်းစာမှာကျွန်တော်တို့ဖော်ပြပြီးသွားပြီ ပြီးရင်တပည့်တော်ဆိုတဲ့စကလုံးရဲ့အနက်အဓိပ္ပာယ်ဖွင့်ဆိုချက်ကိုပါလေ့လာလို့ပြီးစီသွားပြီးပြီးရင်တပည့်တော်ဖြစ်ခြင်းရဲ့အခြေခံမူငါးရက်လည်းပြီးစီသွားပြီးပြီးရင်တပည့်တော်ဖြစ်ရခြင်းဒီအခွင့်ထူးတပါးဖြစ်တဲ့အကြောင်းကိုလည်းပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့လေ့လာပြီးသွားပြီးဆိုတော့ဒီနံပါတ်5မှာကြတော့တပည့်တော်မှာတာဝန်ဝတ်တရားရှိတယ်ဒီအချက်ကိုကျွန်တော်တို့ဒီကနေ့လေ့
တရားကပါလဲသူဘာလုပ်မလဲသူဘယ်လိုလုပ်မလဲဒီအချက်ကိုကျွန်တော်တို့အတွင်းချက်ချက်လိလာချင်းမပြုတ်မီတင်ခန်းစာတင်ယူငင်းအတိုင်းဒီမိခွန်းကိုအရင်သုံးသပ်ကြရမှာဖြစ်တယ်မိခွန်းသူကဲ့သို့သောအချီအနီမျိုးတွင်ယေရှုခရစ်ဘာလုပ်မလဲဟုတ်ပြီဒီမိခွန်းကတလူရှိတယ်တင်ကြုံတွေ့နေရတဲ့အခက်အခဲပြဒနာတင့်နေရာမှာသခင်ယေရှုဆိုရင်သူဘာလုပ်မလဲဒီအချက်ကိုဆိုလိုချင်တာဖြစ်တယ်ဆက်ကြည့်ရအောင်ပရိငင်ဒါမမဟုတ်သဘောတူညီချက်ဆိုတာခရစ်ယာန်များအားလုံးခရစ်တော်နဲ့ကျွန်ုပ်တို့အကြား၌ရှိတင်သောအရာဖြစ်တယ်ဒီကြမ်းချက်ကိုဖတ်ပါတိယော2:6ကြုံတွေ့နေရတဲ့အခြေအနေကဘယ်လိုပဲရှိနေပါစေဒါလုတ်ကိုလုတ်မယ်ဆိုတဲ့တန်သိဌာန်ချထားခြင်းမျိုးပရိငင်ဆိုတာကျွန်ုပ်တို့ခရစ်တော်နဲ့ကျွန်ုပ်တို့အကြားမှာရှိတဲ့အရာဖြစ်တယ်လို့ဆိုလိုတာဖြစ်တယ်။ဟုတ်ပြီဆက်ကြည့်ရအောင်။ကျွန်ုပ်တို့အတ္တတာမှာကိုကလူချင်းဒီဖြစ်စီမလူချင်းဒီဖြစ်စီအတ္တတာမှာအခက်အခဲပြဿနာဆိုတာအမဲတမ်းရောက်လာတတ်ပါနဲ့။ဆိုတော့ဆုတ်ထွေးနေတဲ့အချိန်ခါအချိန်ဤမျိုးတွင်ယေရှုဖီးယားဘာလုပ်မလဲ။တိမင်နိုင်ဘူးအလုံးငါတန့်ရှင်းတော်ဝိညာဉ်တော်ရဲ့ပေါ်ပြတ်ခြင်းကိုတောင်းခံပါ။ဆိုတော့ကျွန်ုပ်တို့အနေနဲ့ဘာလို့အပ်တယ်လဲဆိုရင်တော့အတ္တတာမှာမိခွန်းအများကြီးရှိလာနိုင်ပါနဲ့။တင်ခန်းစာကဘာကိုအလိပိဖော်ပြတယ်လဲဆိုရင်တော့ကျွန်ုပ်တို့တန့်ရှင်းသောဝိညာဉ်တော်ရဲ့ပေါ်ပြခြင်းကိုတောင်းခံပါနဲ့။ကျွန်ုပ်တို့ဒီတန့်ရှင်းသောဝိညာဉ်တော်ဤဥဆောင်လမ်းပြမှုကိုလိုအပ်ကြနေ။ဆိုတော့ကျွန်ုပ်တို့အတ္တတာမှာကျွန်ုပ်တို့အတ္တတာမှာကြုံတွေ့နေရတဲ့အခြေအနေအခက်အခဲပြဿနာတွေဟာဝိညာဉ်တော်ရဲ့ပေါ်ပြခြင်းကိုကျွန်တော်တို့လိုအပ်တယ်သူ့ရဲ့ဥဆောင်လမ်းပြမှုကိုကျွန်တော်တို့လိုအပ်တာဖြစ်တယ်ဒါနားလေသဘောပေါက်နိုင်ဖို့အတွဲဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုဖွင့်ပြမှုကိုကျွန်တော်တို့လိုအပ်တာဖြစ်တယ်သို့မှသာလျှင်ကျွန်ုပ်တို့သည်ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့သောအမှုကိုဆောင်ရွက်နိုင်မည်ဖြစ်တယ်ဒါမှသာလျှင်သူဝိညာဉ်တော်ရဲ့ဥဆောင်မှုဖွင့်ပြမှုအာဖြင့်သာလျှင်ဖရာရဲ့စိတ်တော်နဲ့တွေ့အောင်ဒီအခက်အခဲပြဿနာကိုကျွန်ုပ်တို့တွန့်ပြန်နိုင်မှာဖြစ်တယ်ပြီးရင်နောက်တစ်ချက်မှာသခင်ယေရှုခရစ်လှူဆောင်ခဲ့သောအမှုအရာများနဲ့တင်ကြားပြီးတဲ့အကြောင်းအရာများအပေါ်သင်အသိပညာတိုးပွားလာသည်နှင့်အများနှုတ်ကပတ်တော်ကိုဆုတောင်းခြင်းဖြင့်ဖတ်ရှုလိလာတဲ့အခါမှာအနာဂတ်၌တင်ကြုံတွေ့ရင်ဆိုင်ရမည့်အခြေအနေရရတူ၌ယေရှုခရစ်ကဘာလို့ဆောင်သွားမည်ဟူသောတိမင်တသည့်ခွန်အားကိုတိုးပွားလာမည်ဖြစ်တယ်။ဟုတ်ပြီဒီအချက်ကဘာကိုဆိုလိုတယ်လဲဆိုရင်တော့ကျွန်ုပ်တို့အနာဂတ်မှာကြုံတွေ့နေရတဲ့အခြေအနေအမျိုးမျိုးအပေါ်မှာသခင်ယေရှုဘာလို့ဆောင်သွားမလဲဆိုတဲ့တိမင်နားလေတက်သည့်ခွန်အားရရှိနိုင်ဖို့အလုငါကျွန်ုပ်တို့ဘာလို့အပ်တယ်လဲဆိုရင်တော့တမန်ကျမ်းစာနှုတ်ကပတ်တော်ကိုဆုတောင်းခြင်းဖြင့်ဖတ်ရှုလိလာဘူးလို့အပ်တယ်နှုတ်ကပတ်တော်ကိုဆုတောင်းခြင်းဖြင့်ဖတ်ရှုလိလာရမှာဖြစ်တယ်နှုတ်ကပတ်တော်သည်ဖယားနှုတ်တော်ထွက်စကားဖြစ်တယ်ဖယားအလိုရှိသောအရာသည်ဖယားတွင်တင်ခြင်းတဲ့အမှုအရာအရာအလုံးဟာဆိုရင်နှုတ်ကပတ်တော်အားဖြင့်ကျွန်ုပ်တို့ကိုအတိပီးလိရှိတယ်ဒါကိုကျွန်ုပ်တို့ဆင်ခြင်နှလုံးသွင်းတဲ့အခါမှာဆုတောင်းတဲ့နှလုံးသားနဲ့ဖတ်ရှုဆင်ခြင်ဖို့ဖြစ်တယ်ဟုတ်ပြီဆက်ကြည့်ရအောင်ကဲတပည့်တော်ရဲ့ဝတ္တရားကပါလဲ
Yishu nao do lai pu kai ma to song pya cha cha ba. Kai ma de song pya cha cha ba. Song pya cha cha chin su ra ka lue lue li ba. Lu dai song pya cha cha sa me ba. Da bi me, da be ro, da yau ani ne, ba belu song pya cha miu cha bu lu adale. Di a che gu a ji ji ra pi de. Jano du lu dai lue lue li ne song pya cha cha da ba ne. Da bi me, Ni debe ro to u a duet. Ni ting kansa ga. A kaima po piachinda ga bale, so you know. Kaima to, song piacha cha yame. Dilushi de. A chi ni, a moke saka belu besi ni bezi. The king ye shu no do. Light po a duet kaima de, song piacha mu cha yame. Lo sao yame a yari a po. Kaima de, song piacha cha pu lu a de. The song piacha ha so yin, no a pin. Song piacha cha mu maho bene, a pew the bo song de. Song piacha cha mu pi yam. Hermie. Song piacha cha da loe gude, let do it look da. Ga ketava. So ro de bero ani ne. Tu nalong ta, a twin nalong ta ga ni piti la de. Song piacha mu go. Cha pu pite. A chini ga belu besi ni bezi. Ku cha ma de di song pya chet ku a khai ma di a ya bo ma a pyu ta bo saung de let twi cha cha ta ke ku song pya de a tai lai lan phu lai lou phu a twet tu ma ta win shi da phit de dutiya a chet ma tin ye wi ngin yi ya o za a na phin cha tha taw song pya chet mya Light na yami achini aching kamule tin chung tu yami ake yuitin di atetan hypiata kini ludo ku juta pusin so win kampalin mankanto aya lu song pu chow yun seya achong machiba yoma si senga ku teacher patba dilushi de di achet kablu pa be ayaku popia chindale so ino wing in No so chin can be ro ma lu ani ne ke ke re song pya chet myo le phit kong phit nai de ku mit ta su ne sa sai ne a ya le phit kong phit nai de ku lu pho song phet ku ne ne thi khai si nai de song pya chet myo le phit kong phit nai de da bi me di a ya di phaya alu ro shi de su de a che ku wi nyin do ka na long ta the ma nu so lu si yin de be ro ani ne thu song thu No so de a dine song piacet mu gu cha ya de a kama let dun pu mahobu. Ye ye wun wun, look gu look song ya me a ya pite. So ropia ye a ludo gu, geno do, you da pupin soa, gwon kam biro ma, manganto, a ya look song put geno do, jo yun sia a jong machibu, look yoma o wara, si sing a ma geno do do yane. So ro de bero ye a teta ha, eh. Banking land be light shell di mahobu. Su nyau kalau jan dan de land gu light shell de a ching imita ma miata pane. Di aya a luha below be keke below be luelue paya ma da win shi daba. So ro paya ye alu gu sound de akama. Geno du kai ma de sung pia check gu chataya ma pide. Hobi. Selaji ya on, number nima, the bed or pitching ye a jujizu. A jujizu geno do, demand do ya me. Kuna, biode a jong yadi tema jaro, pisa pu a mya yi shi bani. That be me pisa yung tatan maho babu, a jujizu le shi bani. The bed or pitching ma, a jujizu si ne. Patama a chet ma, a gong mean that de, signi the bota. Eh. Beniari ma kong min tade sik ni tabo ta ti sao bi de le sui no. Si poi lo ngan, lo mo poi si lo ngan, ngu yi ji yi ne, lu tu a poi si du nai. Kong min tade sik ni tabo ta ku ti sao bi de. Hau bi, jano du miyo lin de lu, jano du yu sa chet a tain a chi ni ka pi ma la bu sui no. Yung ji du ye a te ta ma, a kong min tade sik ni tabo ta su ra ima ta ma ke ke ba de. Da bi me, The bero to uye a teta ma jaro, a gong mean that de, sing ni the bota, di si ni bare. Da, the bero pitching ye, a ju jizu pit pite. Hobby note the chet ma,
Tabiro piya chin apin tindi, timbowa ateta naitan sin sinja chin ku kanya e tu tu apin tin ajan asi a tui a ko signi the botane assuming that the apidne a pu mu a lundi krito nai shito signi the bota apin luan chung chin ku kanya me. Di a checka baku su luchin the le su yendo. Geno do di. Crito ye noto, the kin pido mure, crito ye noto good, the go go layan, the bero a pink can you biroma tisa si si noto like de a kama. Geno do ye a teta di, tan sin sin je chingu, ni dine, let we like shell biroma, to tan sin sin je chin night, the ni tet the ni, ji twala rapide. Tan sin chin ma, the ni tet the ni, geno do ji twala rapide. Do apin, tin agency, a tree called Signy the Botan, assuming that the abumu along the crito night she de Signy the Bota apin luan chung chinku kan yami. How be da the bero pitching ye a ju jizu crito ye Signy the Bota apin luan chung chin kan yami. Sajia on. Now the chan ma. Tin ni mayung jitu the ubumu chinchin the gate to tin lung wa pu yaro mi mahopa. How be. The bero the uye ateta di tamu tu chane. Tamu tu chare ateta pite. Da chong ku ane che ku ane re yungji chin tan the yasi ku wung kan biro mai. Yungji chin ma chi tua bu a duet. Tu ye u song lambia mu gu dong kan pu a yi ji de. A bu mu lu song chesakalung ne sing ni the bo ta du gu lun chung u su tin ne. Tu ma da lin. Do ma da lin, dima, chichin mit da di, geno do, a pu mu, geno do di pio song ni do, do ne sin yen nun bado do ru a bo sana quen, sana tau ta da bi, dana jin na da di, sing ni da bo ta si la mi pide. Pio song wing yin gu, geno do chit da nai bu a duet, sin yen nun bado do mia gu, dana jin na da de sing da bo ta. She nayan a duet, geno do balu a delay, so you know, Mimi ye ane de yungji chet tan de yasik. Go at the tata kulong, long long lia lia, do let do tema an nam pulu a den. Agung asin at the tata seka an nan chin machibu so yen. Do the bari go, din beto a kama chit nay mamma ho bamu. Chichin mita ne pisong do mure, paya ye leto ma tin boa tateta ta kulong, seka anan chin machibu so yin no, piosung wignin sura tin chit nai mama ho babu. Tachiato tu, sana, tauta biroma tana china tade, sik the botale, beto akama shila mama hobu. Da jong tabero ye ateta di, tamu tu chare, lungwa tu chare, ateta ta kulong paya leto nai. Agung asin sekat anan chin pite. Sepiro ma jia on. The king yishu krito ne atu sin ye chin ku kan yare atu tin li paya the king ne krito ye amuisa amuikan piya to akwen tu ku kan yane. The king yishu krito ne atu tu kan ya chin pite. Da jong. Tin krito ne atu kan yare akama. Kamero ga taro paya gu chi miyo tage tu. Tin. To taro payane a du kan yare a du jong, din chi miao chingu kan yame. A quin tu a mui kan yare a quin le din kanza yashira pide. Yo ma kan chi si a bang yes sing agani sekon. Hobby. Dilushide. Na kan chin sura. A poor ka ji mane. A poor ka bi pu imadam ma miane. Da bi me matapu. A poor ka miani dole. A juga imadam ma ji ma bane. Paya the king ga geno du gu beatare grido shine. Apu miani re duet a jule imadam ma mia bane. Luca tung Luca chow tung sesit. Johan de se ma te seku nasesin nasegu tung seku teacher papa. Now the check of Jia on the king ye shoot the geno do e a teta night na can ching go dreaming lu do jong. Geno do e a chin hong night gong to pyong le muga nia you uso ling me. The bero pitching a ya night ji twa ching go nong nin si we. A da si pu nai me a chin hong za di the bo to pian le la si da di tui song le pia ching go cook and da si ba.
တပည့်တော်တို့ရဲ့အသက်တာသည်အောင်မြင်ခြင်းအသက်တာပဲဖြစ်ပါနဲ့ကျွန်ုပ်တို့ဇာတိအတွင်းပန်းဆိုင်ရာအပြစ်ကနေဖြစ်တည်လာတဲ့သွေးဆောင်လှည့်ပြခြင်းကိုနေ့တိုင်းခုခံတားဆီးဖို့ဖြစ်တယ်ခုခံတားဆီးတဲ့အခါမှာသခင်ယေရှုခရစ်ရဲ့အလိုကပါလဲဆိုရင်တော့ကျွန်ုပ်တို့အချင်းဟောင်း၌ကောင်းတော်ပြောင်းလဲမှုခုခံတားဆီးတဲ့အခါမှာသခင်ယေရှုဖခင်ကကျွန်ုပ်တို့အသက်တာမှာမေနံကောင်းတော်ပြောင်းလဲမှုဒီတင်ခန်းစာကိုပြရမှာဖြစ်တဲ့ဒါခရစ်တော်ရဲ့အလိုတော်ဖြစ်တဲ့ကိုလိုသဲဩဝါဒစာခန်းကြီး3အပိုင်ငယ်15ကနေ7အပိုင်ငယ်23ကနေ25ကိုတည်ချဖတ်ရမယ်ဟောပြီးပြရင်တပည့်တော်ဖြစ်ခြင်းအရာကိုလေးနက်စွာခံယူတတ်ခြင်းသည်ကျွန်ုပ်တို့အားနိုင်ငံတော်နှင့်ဖြောက်မှတ်ခြင်းတရားကိုဦးစားဆောင်ပွခြင်းသို့ပို့ဆောင်ပေးပါသည်ဒီလိုရှိတဲ့ခရစ်တော်ရဲ့နောက်တော်ကိုတကောက်ကောက်လိုက်ဖို့အတွဲသစ္စာစီစီလိုက်ဖို့အတွဲတပည့်တော်ကိုလေးလေးနက်နက်တင်ခံယူခြင်းဟာဆိုရင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုဦးစားဆောင်ပွခြင်းကဲ့သို့ဖြစ်တယ်။ဆိုတော့သူသူရဲ့အသက်တာသူတပည့်ရဲ့တော်ရဲ့အသက်တာမှာဖခင်သခင်နှုတ်ကပတ်တော်လာသည့်အတိုင်းနောက်မှသူအရာများပြီးတော်မူလက်တန်းဆိုပြီးတော့မှကျမ်းစာလာသည့်အတိုင်းသူရဲ့အသက်တာလူအပ်တဲ့အရာမှန်သမျှဖခင်ကအကုန်တာဝန်ယူပြရမှာဖြစ်တယ်ဒီအချက်ကိုသင်ယုံကြည်စိတ်ချဖို့ဖြစ်တယ်ဆိုတော့နှလုံးသားထဲမှာလည်းနှလုံးသားထဲမှာလည်းဝမ်းမြောက်ငြိမ်သက်ချမ်းသာကိုလက်ဝဲခံစားရမည်ဖြစ်တယ်ဟုတ်ပြီသခင်ယေရှုနောက်တော်လိုက်ခြင်းကနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုဦးစားဆောင်ပွခြင်းကဲ့သို့ဖြစ်တယ်။အတ္တတာမှာဖျားတာဝန်ယူပြီးတယ်။သူအရာအဖြစ်ငိမ့်သက်ဝမ်းမြောက်ခြင်းကျွန်တော်တို့ရရှိနိုင်မှာဖြစ်တယ်။မတဲ့ခန်းကြီး6ပိုင်ငယ်33ယောမ9တိ14ခွန်ကိုတရားဖတ်ရှုရမှာဖြစ်တယ်။ဟုတ်ပြီကျွန်တော်တို့ဆွေးနွေးရမယ်အဖွဲ့လိုက်ဆွေးနွေးရမယ်မိခွန်းများရှိတယ်ဟုတ်ပြီမိခွန်းနံပါတ်1တပါတိသောသားတော်ယေရှုခရစ်အားရည်ရွယ်ချက်ဖြင့်ပြီးသနာတော်မူတဲ့ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာတော်၌ကျွန်ုပ်တို့သည်မိသည့်အရာကိုတင်ယူနိုင်သနည်းတိယော4:31ကိုတိချဖတ်ပါပြီးရင်ယောဟန်15:9ကနေ14ကိုတိချဖတ်ပါသူဖျား၏ချစ်ချင်းမေတ္တာ၌ကျွန်ုပ်တို့သည်မိသူတည်နေနိုင်မည်။ဒီချမ်းချက်နှစ်ချက်ကိုဖတ်ပြီးတော့မှဒီမိခွန်းတစ်ကိုအတူတကွဆွေးနွေးပါ။မိခွန်းနံပါတ်1ဖျားသခင်၏ကြီးမြတ်သောပြည့်ညက်နှစ်ပါးကအဘယ်နည်း။မဿဲ22:3ခွန်ကနေ39ကိုဖတ်ပါဒီချမ်းထဲမှာဖော်ပြထားတယ်။ဟုတ်ပြီ။ပြီးရင်နံပါတ်3တပည့်တော်များဖြစ်ကြသည့်အလျောက်ကျွန်ုပ်တို့သည်ဘုရားသခင်ကို၎င်းကိုယ်နှင့်ဆက်ဆိုင်သောသူတို့အားအကဘေမေတ္တာဖြင့်မြေသူရှင်တန်ချစ်နိုင်မည်။ယောမ9:9ကိုဖတ်ပါဒီမိခွန်းကိုဆွေးနွေးပါ။မိခွန်းနံပါတ်4မှာလုကာအခန်းကြီးကိုပိုက်ငယ်6နှစ်ကိုတေချာဖတ်ပါ။အချိန်ဤကျမ်းတန်ခက်ထန်တဲ့အခါမှာကျွန်ုပ်တို့သည်အချိန်ဤပုံမှန်ပြန်လည်ဖြစ်လာသည့်အထိလောကီဆန်ဆန်နေထိုင်ပြီးအချိန်အနည်းငယ်အနာယူနိုင်သည်ဟုသောအချက်သည်မှန်ကန်ပါသည်။လုကာ9:6နှစ်အကယ်၍ထူထူမမှန်ကန်ဘူးဆိုရင်ခရိယာမြောက်များစွာတို့သည်အဘဲကြောင့်ထူထူပြုမူနေထိုင်တတ်ကြသည်နည်းဟုတ်ပြီအင်စာလုတ်ဆရာရှိတဲ့အင်စာတိအဖက်ဩဝါရစာခန်းကြီးလေးပိုက်ငယ်တိကနေ15ခုစင်ချင်းနှလုံးသွင်းဖတ်ရမယ်ဤချမ်းပိုက်ကမြေတုသောတိဆောက်ဆရာခွန်အားဖြစ်စီကြောင်းအဖွဲလိုက်ဆွေးနွေးရမှာဖြစ်တယ်အားလုံးဖျားစင်ကောင်းကြည့်ပြပါစေ